အားလုံးမင်္ဂလာပါကျွန်တော်နာမည်တော့ဆိုပါဒီနေ့အန်ပေါင်းစီလုံးမဲ့ product လေးကတော့ကျွန်တော် CEO ရောမြန်မာနိုင်ငံမှာရောပထမဆုံးရောက်လာသလိုလက်ရှိမြန်မာနိုင်ငံမှာတစ်လုံးနဲ့ပဲရှိရလို့ပြောလို့ရတယ်ဘမ်ဘူလက်ကထုတ်တဲ့ P1P မျိုးစား 3D printer ဖြစ်ပါတယ်ဘမ်ဘူလက်ရဲ့ 3D printer တွေကနောက်မှပေါ်လာပေမဲ့ 3D printer လောကထဲမှာတော့လုံးဝ Dynamite ဖြိုခွဲလိုက်တယ်လို့လုံးဝကိုပြောင်းလဲသွားတဲ့နည်းပညာတွေအသုံးပြုပြီးတော့မှလုပ်ထားတဲ့ 3D printer လို့ပြောလို့ရပါတယ်အခုဒီ printer ကိုပိုးဖျားမှာတဲ့လူတွေဆိုရင်တော့သူက cooling fan ဆိုတဲ့ဒီ HR နဲ့Bambulab P1P ပေါ်မှာပါတဲ့ printer လိုမျိုးမှာတက် option နဲ့တက်လို့ရတာကိုလက်ဆောင်နေနဲ့ပေးတယ်Bambulab P1P ပေါ်မှာပါတယ်လို့မျိုး webcam ကိုဘေးတွေမှာပါတော့ဘဲနဲ့ option နဲ့ webcam ကိုလည်းဒီမှာတက်မယ်ဆိုရင်တက်လို့ရအောင် webcam လေးလက်ဆောင်ပေးတယ်ပြီးဆိုရင်တော့ဒါ printer ကိုထုတ်တဲ့အချိန်မှာတိုင်းနဲ့ရိုက်တာပဲဖြစ်ဖြစ်ကြည့်ရွှေအဝေးကနေလမ်းပြီးကြည့်ရွှေတဲ့အချိန်မှာဖြစ်ဖြစ်မှာအသုံးပြုလို့ရအောင် LED မီဆိုပြီးတော့ဒီလက်ဆောင်သုံးမျိုးဥပမာ pre-order တင်တဲ့လူတွေကို Bambulab ကလက်ဆောင်ပေးပါတယ်ဒီ Bambulab ကလက်ရှိ 3D printer လောကထဲမှာဆိုရင်လည်းသူ့ရဲ့ print ထုတ်တဲ့ speed ကကမ္ဘာအမြန်ဆုံးလို့ပြောလို့ရပါတယ်အဲ့တော့အထက်မှာဘာတွေပါလဲဆိုတာလေးကိုကျွန်တော်တို့ဒီ video လေးကိုဆက်ပြီးတော့ကြည့်ရှုလိုက်ကြအောင်ပါပါကင်ကတော့တကဘာလုံးတည်လို့ရမယ့် product လိုမျိုးလုပ်ထားတော့တေချာလေးခုလိုမျိုးစင်စင်ရောတေချာလေးထုတ်ထားတာကိုတွေ့ရပါတယ်ဒီမှာတော့သူ့ရဲ့ user menu တွေဖြစ်ပါတယ်ဒီမှာတော့သူ့ရဲ့Bambulab ရဲ့ထုတ်တဲ့ filament တစ်ခွေပါတယ်ကျန်တဲ့ဟာတွေကတော့သူ့ရဲ့ spare part ပစ္စည်းတွေဖြစ်ပါတယ်ဒီကောင်တွေကလည်းပြီးပြီဆိုရင်ဒီဘက်မှာတချို့ပိုင်းတွေတော့တက်မယ်ဒီမှာဆိုရင် hot and nozzle ကတော့သူ့မှာတက်ဆင်ပြီးသားဖြစ်တဲ့အတွက် extra အပိုအနေနဲ့တစ်ခုထပ်ပြီးတော့ပါဝင်လာတာတွေ့ရပါတယ်ဒီမှာတော့ magnetic ကိုမှ double sided 𝗣𝗶𝗴လို့ခေါ်တဲ့ဒီမှာ texture လေးတွေပါတဲ့ double sided 𝗣𝗴ကိုအခု Bambulab P1P မှာတခါတည်းသူကအသုံးပြုပြီးတော့ထည့်ပေးလိုက်ပြီးတော့အရင်ကာဗွန် Bambulab P1P မှာတော့ဒီ texture ရှိရတက် option နဲ့ဝယ်မှပဲရတဲ့base plate ဖြစ်ပါတယ်ဒါတော့ PDF ကျူအပိုဖြစ်ပါတယ် Bambulab ရဲ့ filament အခွေကတော့ကုန်သွားပြီဆိုရင်လည်းဒီမှာနောက်ထပ် filament တွေထည့်ပြီးတော့မှပြန်ပြီးတော့သုံးလို့ရအောင် reusable ပြုလို့ရအောင်သုံးလို့ရအောင်လုပ်ထားတဲ့design နဲ့ပြုလုပ်ထားတဲ့ filament အခွေဖြစ်ပါတယ်ဒီ P1P ရဲ့တိစောက်ပုံကLiDAR scanner နဲ့ဘေးမှာ case မပါတာပဲ Bambulab P1P နဲ့ပွားပြီးတော့ channel တွေအကုန်လုံးကဒီတိစောက်ပုံကလုံးဝအတူတူပဲဖြစ်ပါတယ်အထူးသဖြင့်ဒီမှာဆိုရင် HAC ရဲ့သွားတဲ့ဟာကကာဗွန်နဲ့လုပ်ထားတဲ့အတွက်အရန်ပေါ်သွားပြီးတော့မြန်တဲ့အတွက်ဒီ printer ကလက်ရှိအချိန်မှာကမ္ဘာအမြန်ဆုံး 3D printer ဖြစ်နေတာဖြစ်ပါတယ်ဒီနေရာလေးကတော့ 3D filament ရဲ့ spool holder လေးတက်တဲ့နေရာလေးဖြစ်ပါတယ်ပါကင်ထုတ်တဲ့အချိန်ကျရင်လွယ်အောင်ဆိုတော့သူကဖြုတ်ထားပြီးတော့အခုပြန်ဆင်တဲ့အချိန်ကျရင်တော့ဒီနေရာလေးကိုပြန်ပြီးတော့တက်ပေးရပါမယ်ဒီနှစ်သုံးလုံးကိုဖြုတ်ပါမယ်ဒီနဲ့သုံးလုံးက
heat တစ်ခုလုံးတဲတဲ့အချိန်မှာငြိမ်နေအောင်ထိန်းထားတာဖြစ်တဲ့အတွက်ကို print ထုတ်တဲ့အချိန်ကျရင် Z80 ကိုအပေါ်အောင်လှုပ်လို့ရအောင်ဆိုရင်သူကဒီနဲ့သုံးလုံးဖြုတ်ပြီးမှပဲ print ထုတ်လို့ရမှာဖြစ်ပါတယ်printer ကိုထိမဲ့ control screen ကတော့ touch screen မဟုတ်ဘဲနဲ့ပြောမယ်ဆိုရင် Apple TV remote ပုံစံလေးနဲ့ကိုတော်တော်လေးတူတဲ့ screen လေးဖြစ်ပါတယ်ဒီသူ့ရဲ့ extruder bar ကတန်လိုင်းနဲ့ပဲလောက်ထားပါတယ်အဲ့တော့ဒီမှာလွယ်တကူပဲဖြုတ်တဲ့လုပ်လို့ရပါတယ်ဒီ Bambu Lab printer အားလုံးက activation လုပ်ဖို့လိုပါတယ်ပြောမယ်ဆိုရင် cloud function ကအကုန်လုံးရပါတယ် H1C ရော 𝗕𝗺𝗣𝗵ရောမှာ cloud ကနေတဆင့် printer ကိုလှမ်းပြီးတော့မှ print ထုတ်တာတွေ monitoring လုပ်တာတွေကိစ္စတွေလုပ်လို့ရတဲ့အတွက်ပထမဆုံးအနေနဲ့ဒီကိုယ့်ရဲ့ Bambu Lab account နဲ့ printer နဲ့အခုလို bind ပြီးတော့မှ activation လုပ်ဖို့လိုပါတယ် activation လုပ်ပြီးပြီဆိုတော့ ਨੇ ဖုန်းကနေလည်းခိုင်းလို့ရတယ်ကွန်ပျူတာကနေလည်းခိုင်းလို့ရမှာဖြစ်ပါတယ်ပထမဆုံးကတော့ဖုန်း iOS သို့မဟုတ် Android မှာ Bambu Handy application နဲ့ကိုယ့်ရဲ့ account ဝင်ပြီးတော့မှ printer နဲ့အခုလိုပဲ bind ပါမယ်set testing အခု vlog မှာတော့ Bambu Lab ကို unboxing လုပ်ရင်းနဲ့အကြမ်းမြင် setup ပုံစံလေးကိုပဲပြောတော့ပါမယ်full review အနေနဲ့ဆိုရင်တော့နောက်ထပ် video တစ်ခုအနေနဲ့ထပ်ပြီးတော့လုပ်ပြရမယ်သူရဲ့ setup ကတော့ဒါ video ရိုက်တဲ့မှာကြာပါအောင်မယ်အကြမ်းမြင်15မိနစ်လောက်ဆိုရင်လည်းအကုန်လုံးဒါသူကတော့ pre-build လုပ်ထားတဲ့အတွက်အဲ့လောက်ပဲအကြမ်းမြင်သူရဲ့ setup ကကြာမှာဖြစ်ပါတယ်ဒီ 3D printer ကိုခိုင်းဖို့အတွက်သူမှာ SD card ထဲမှာ3D printed file တွေကိုထည့်ပြီးတော့ခိုင်းလို့ရတယ် Macbook Windows iOS Android application တွေကနေတဆင့်ဒီ Bambu Lab Studio application ကိုအသုံးပြုပြီးတော့မှလည်းကျိုးမဲ့ internet ကနေတဆင့်ပဲဖြစ်ဖြစ်ဒီ intranet လို့ခေါ်တဲ့ local connection နဲ့တဆင့်ခိုင်းမယ်ဆိုရင်လည်းဒီ printer ကိုထုတ်လို့ရတာဖြစ်တဲ့အတွက်ရှေ့ပိုင်းမှာရှိတဲ့ printer တွေနဲ့ရှင်းမယ်ဆိုရင်နည်းပညာအရာအများကြီးကွာခြားဖြစ်တဲ့အတွက်ဒီ printer လေးကိုအခုအချိန်မှာတော့ရွေးချယ်ရခြင်းဖြစ်ပါတယ်သူ့ရဲ့ printing speed ရတယ်လက်ရှိဒီ 𝗂𝗍 အသုံးပြုပြီးတော့မှခိုင်းစေတဲ့ printer တွေထဲမှာအမြန်ဆုံးလို့ပြောလို့ရတဲ့အတွက်ကမ္ဘာအမြန်ဆုံး 3D printer လို့လည်းပြောလို့ရပါတယ်ဒီဘေးမှာ cover တွေကိုလည်းဒီ Bambu Lab 3D printing ကိုယ်တိုင်က printer company ကိုယ်တိုင်က 3D printed file တွေကိုထုတ်ဝေပေးထားတာဖြစ်တဲ့အတွက်နောက်ပိုင်းဒီကျွန်တော် full review ကြရင်လည်းဒီ case တွေကိုထုတ်ပြီးတော့မှ review လေးလုပ်ပြသွားချင်ပါသေးတယ်ဒီ printer ကတော့ကမ္ဘာအမြန်ဆုံး 3D printer လို့လည်းပြောလို့ရတယ်လို့မြန်မာနိုင်ငံမှာပထမဆုံးရောက်လာတဲ့တစ်လုံးနဲ့တော့ 3D printer လို့လည်းပြောလို့ရပါတယ်အခုလိုမျိုးကျွန်တော်ရဲ့နည်းပညာနဲ့ပတ်သက်တဲ့ video တွေကိုကြိုက်တဲ့ဆိုရင် Dr.Mac YouTube channel ကို subscribe ပြုလုပ်ပေးထားပါ Dr.Mac Monday.com မှာလည်းအခုလိုမျိုးကျွန်တော်တို့နည်းပညာပတ်သက်တဲ့ဆောင်းပါးတွေရောကျွန်တော် Dr.Mac Interpreter တွေရောအချိန်တစ်ပြည့်ကြည့်လို့ရမှာဖြစ်ပါတယ် Dr.Mac Android နဲ့ iOS application တွေကို download ဆွဲထားမယ်ဆိုရင်လည်းအခုလိုမျိုးနည်းပညာနဲ့ပတ်သက်တဲ့ဆောင်းပါးတွေရော video တွေရောအချိန်တစ်ပြည့်ကြည့်လို့ရမှာဖြစ်ပါတယ်ဒီလိုမျိုး application တွေဆွဲထားခြင်းအပြင်ဒီတခြားနည်းပညာ channel တွေမှာမရှိနိုင်တဲ့ထူးခြားခြားနည်းပညာပစ္စည်းတွေကိုလည်းကြည့်ရမှာဖြစ်ပါတယ်အခုလို video ကြည့်ပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်